မွန်ပြည်သက်ပါတီကနေခွဲထွက်ထားတဲ့မွန်ပြည်သက်ပါတီစစ်အာဏာရှင်တိုက်ဖြတ်ရေးအဖွဲ့ NMSB AD ကစစ်အာဏာရှင်စနစ်ကိုဦးစားပေးတိုက်ဖြတ်သွားမယ်လို့တန်လွင်တိုင်းကိုပြောပါရယ်။မွန်ပြည်သက် AD ဟာပြီးခဲ့တဲ့ဖေဖော်ဝါရီ14ရက်နေ့မှာအာဏာသိမ်းစစ်တပ်ကိုတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးပြန်တိုက်သွားမယ်လို့စစ်ကြေညာထားတာပါ။ဒါကြောင့်စစ်အာဏာရှင်စနစ်တိုက်ဖြတ်ရေးမှာမွန်ပြည်နယ်ပါဝင်တနိုင်ငံလုံးမှာရှိတဲ့တော်လိုင်းအင်အားစုတွေနဲ့လက်တွဲသွားမှာဖြစ်တယ်လို့မွန်ပြည်သက်ပါတီ AD ပြောခွင့်ရနိုင်ပညာမွန်ကပြောပါရယ်။ကျွန်တော်တို့မွန်ပြည်သက်ပါတီ AD အနေနဲ့ပေါ့နော်ဒီဆရာနာရှင်စနစ်ပေါ့နော်ဆရာနာရှင်စတိုက်ဖြရေးလုံးကမှာဒီမွန်ပြည်နယ်မှာရှိတဲ့အင်အားစုတွေအလုံးနဲ့လက်တွဲပြီးတော့ရောပေါ့နော်နောက်ပြီးတော့ဒီတနိုင်ငံလုံးမှာရှိတဲ့ဒီအင်အားစုတွေအလုံးနဲ့တပည့်ဆရာနာရှင်တိုက်ဖြရေးကိုကျွန်တော်တို့အရင်ဦးစားပေးပြီးကျွန်တော်တို့တိုက်ဖြသွားမယ်အဲ့ဒီနောက်ဖက်ဒရယ်တိဆောက်ရေးအတွက်မွန်ပြည်နယ်မှာရှိတဲ့အင်အားစုတွေအားလုံးနဲ့ဆွေးနွေးညှိနှိုင်းပြီးမွန်ပြည်ဖက်ဒရယ်တိဆောက်ရေးကိုထုတ်ပြန်ထားတဲ့နိုင်ငံရေးလမ်းပြမြေပုံအတိုင်းတဆင့်ပြီးတဆင့်ဆက်လုပ်သွားမယ်လို့သူကဆက်ပြောပါလိမ့်။တိတော့ညနှစ်ခွန်စစ်စင်ရေးဒုတိယလှိုင်းပေါ်မွန်ပြည်သက်ပါတီ AD နဲ့ပို့တော်လိုင်းအဖွဲ့တွေဖြစ်တဲ့ PNL PNFC တို့ကဩဂုတ်9ရက်နေ့မှာပူးရဲထုတ်ပြန်တဲ့ဂုံပြူတဝန်လာနဲ့ပတ်သက်ပြီးစံလွန်တိုင်းရဲ့မေးမြန်းမှုကိုနိုင်ငံသားမွန်ကဖြေကြားခဲ့တာပါ။မွန်ပြည်သက်ပါတီ AD ရဲ့နိုင်ငံရေးလမ်းပြမြေပုံမှာတော့မွန်တော်လိုင်းအင်အားစုတွေတိုင်းဒေသနဲ့ကိုင်းတော်လိုင်းရဲ့အဖွဲ့အစည်းတွေနှွေဦးတော်လိုင်းအင်အားစုတွေနဲ့ပူးပေါင်းပြီးအနာသိန်းစစ်ကောင်စီကိုတိုက်ခိုက်သွားမယ်လို့ပါရှိပါရယ်။အဲ့ဒီချက်ကိုမော်ပြည်သက်ပါတီ AD ကမော်နဲ့ကရင်အဆက်ကော်ဘင်းရက်စကန်သိန်းတိုက်ပွဲမှာမော်ပြည်လွတ်မြောက်ရေးတပ်မတော် MLA ကရင်လက်နက်ကိုင်းအဖွဲ့တွေပြင် PDF အဖွဲ့တွေနဲ့အတူအကောင့်ထည့်ဖော်ခဲ့ပါရယ်။ဒါအပြင်နှွေဦးတော်လိုင်းရဲကနေပေါက်ဖွားလာတဲ့မော်ပြည်ဖက်ဒရယ်ကောင်စီ MSFC နဲ့မော်ပြည်သက်ပါတီ AD တို့နိုင်ငံရေးစစ်ရေးနဲ့အခြားကဏ္ဍတွေမှာပူးပေါင်းမှုအခုနှစ်ဧပြီလအတွင်းပထမအကြိမ်တွေ့ဆုံမှုကနေကနအူးသဘောတူညီချက်တချို့ရရှိထားကြတာပါ။ဒါပေမဲ့မော်ပြည်ဖက်ဒရယ်ကောင်စီ MSFC နဲ့မော်ပြည်သက်ပါတီ AD တို့ရဲ့နောက်ဆက်တွဲတွေ့ဆုံဆွေးနွေးမှုပူးပေါင်းဆောင်ရွက်မှုတွေနဲ့ပတ်သက်ပြီးလက်ရှိအချိန်ထိနှစ်ဖက်အဖွဲ့ကတရားဝင်ထုတ်ပြောထားတာမရှိသေးပါဘူး။မော်နိုင်ငံရဲ့အကြက်ခတ်တူကတော့မွန်ပြည်သက် AD ရဲ့နိုင်ငံရေးလမ်းပြမြေပုံဟာတော်လိုင်းရေးလှိုင်းကိုတက်စီးတဲ့သဘောထက်မပိုတဲ့အတွက်မော်အမျိုးသားလွတ်မြောက်ရေးကိုမဟာဗျူဟာကြကြဖောက်ထွက်ဖို့ကြိုးပမ်းနေတာမမြင်ဘူးလို့သုံးသပ်ပါရီ။မွန်ပြည်သက်ပါတီ AD ရဲ့နိုင်ငံရေးလမ်းပြမြေပုံပါတချို့ချက်တွေမှာတော့အာဏာသိမ်းစစ်ကောင်စီနဲ့သူ့ရဲ့အုပ်ချုပ်ရေးလုပ်ငန်းတွေဖယ်ရှားပြီးမွန်ပြည်ဂျားကာလာနဲ့ပြည်ထောင်စုဂျားကာလာအုပ်ချုပ်ရေးအစီအမံရေးဆွဲအကောင့်တွေဖော်တာတွေလှုပ်ဆောင်သွားမယ်လို့ဖော်ပြထားတာပါ။ဒါအပြင်တော်လိုင်းအင်အားစုအားလုံးပါဝင်တဲ့အသွင်ကူးပြောင်းရေးကာလပြည်ထောင်စုနဲ့ပြည်နယ်ဖွဲ့စည်းပုံခြေခံဥပဒေရေးဆွဲပြဋ္ဌာန်းပြီးအဲ့ဒီဖွဲ့စည်းပုံအရရွေးကောက်ပွဲကျင်းပကအသွင်ကူးပြောင်းရေးကာလပြည်ထောင်စုနဲ့ပြည်နယ်စိုးရဖွဲ့စည်းဖို့ဖြစ်ပါတယ်။ရမညအင်စတီကျူနိုင်ငံရေးသုတေသနအဖွဲ့ RISE ကတော့မွန်လူမှုအများစုရဲ့ထောက်ခံမှုကိုရရှိထားတဲ့မော်ပြည်သက်ပါတီ AD အနေနဲ့မွန်ကိုပိုင်နိုင်ငံရေးမော်ဒယ်နဲ့နိုင်ငံရေးလမ်းကြောင်းတစ်တစ်ခုကိုရရတဲ့တင်ဖောက်ထွင်းတင်တယ်လို့အစိုးရခံစားနဲ့တကွာအကြံပြုထားပါတယ်။လက်ရှိမှာတော့မော်ပြည်သက်ပါတီ AD ဟာကရင်ကဒေသချို့ပါဝင်မွန်ကကြံမျောမူတုံတံပြူစေရနဲ့ရေးဒေသတွေမှာ NUG လောက်ခံ PDF အဖွဲ့တွေပါဝင်အခြားတော်လိုင်းအဖွဲ့တချို့နဲ့စေးလှုပ်ရှားမှုတွေပူးပေါင်းဆောင်ရွက်နေတာဖြစ်ပါတယ်